လုံးနဲ့ဆိုလို့ရှိရင်90ပဲပြရတယ်တရုံးကငါတို့ဘေးနားမှာလိုက်လာမှာလားဟမ်ဘေးမှာလိုက်လာမှာလားတရုံးကမောင်းတဲ့လူရှိတယ်ဩမောင်းတဲ့လူရှိတယ်တယောက်မောင်းတယ်ကျွန်တော်တို့ကလိုက်တယောက်စီပေါ့တယောက်90 10မိနစ်ပဲပြန်ကြပါตายอะไรdah noကျွန်တော်တို့ဟိုခေပဲရွတ်တက်တာဟုတ်ပေါ့လေးထင်းနေပါတယ်ဒီကန်းကြီးလှလိုက်နော်ဒီဘက်ကန်းကြီးဟိုတယ်အတွက်စီးကန်လောက်ခါပြီးတော့မမောင်းပေးနေတာတော်ခါပြီးတာတော့ဟိုဘက်ကွေးဒီဘက်ကွေးနဲ့ဒီ50လောက်တော့ရှိမှာပါလားဒီ50ရှိ30ဒီ50လောက်ရှိမှာပြန်ဆွဲတော့မပြန်ဆွဲ